မန္တလေးတိုင်းပသိမ်ကြီးမြို့နယ်ကရေဒခွန်တောင်ခေါကွန်းစီမံကိန်းတည်ဆောက်ဖို့ရေကြီးညောင်ပင်ဆံပြကြေးရွာကတင်ခဲ့တဲ့မြေက600ကျော်အတွက်နှစ်နာချီပြည့်ရောဖို့တက်ဆိုင်ရာကပြက်ကွက်ခဲ့လို့တင်းစည်းထားတဲ့မြေတွေထဲမှာဒေသခံတွေကဒီကနေ့ဝင်ရောက်ထွန်ရက်ခဲ့ပါတယ်။ဒီအကြောင်းကိုတော့ကျွန်တော်တို့ RFA သတင်းတောက်မဇာနီထွန်ဆက်ပြီးတင်ပြပါလိမ့်မယ်ခင်ဗျာ။မန္တလေးတိုင်းဒေသကြီးပသိမ်ကြီးမြို့နယ်အတွင်းကရေဒခွန်တောင်ခေါကွန်းစီမံကိန်းတည်ဆောက်ဖို့ရေကြီးညောင်ပင်ဆံပြကြေးရွာကနေတင်းစည်းခဲ့တဲ့မြေဧက600အတွက်နှစ်နာချီမပေးလို့ဆိုပြီးဒေသခံ100ကျော်ကဝင်ရောက်ထွန်ရက်ခဲ့တာပါ။တိတ်ထားတော့ခက်ခက်ရှိရပေါ့ကလေးတွေသူများရဲ့လုံငန်းနဲ့မလုပ်ဘူးလားဟာတယ်လည်းပဲလိုက်လောက်ရတာပညာနဲ့ဆိုတော့မှလုပ်ဘူးဒီတောင်ပေါ်ရေဘာမှမတက်ဘူးပဲနဲ့ဒီမြေတွေတိတ်လို့ပုံသေးနှောင်းတွေတန်လို့လက်ကန်စားခဲ့ရတာပဲကလေးတွေအခက်ခဲတွေလုပ်ရတာပဲဒါတွေတိတ်လို့ပဲမူလကမန္တလေးစီပင်သားရနဲ့ဒေသခံတွေဒီကနေ့တွေ့ဆုံပြီးညှိနှိုင်းရမှာကိုစီပင်သားရဘက်ကလာဖို့ပြက်ကွက်ခဲ့တာကြောင့်တင်းစီထားတဲ့မြေတွေထဲမှာဝင်ရောက်ထွန်ရက်နေကြတာလို့ပြောပါတယ်။ဒီမြေတွေပြန်ရောက်ဖို့တောင်းခံခဲ့တာကြာပြီဖြစ်ပေမဲ့သက်ဆိုင်ရနဲ့မပြေလည်တဲ့အတွက်အခုလိုဝင်ရောက်ထွန်ရက်ရတာဖြစ်တယ်လို့ဒေသခံမခင်တင်ကပြောပါတယ်။ဒီထုံထုံတိုက်ပွဲလောက်အချင်းအကြောင်းကြားပြီးကျမတို့ဒီအနစ်နစ်လာလာတွေဆင်းရဲတဲ့ဒုက္ခတွေနော်အမျိုးမျိုးတွေကျမတို့မှာကြုံတွေ့လာခဲ့တာတသမီတွေလည်းပညာရေးနဲ့ပတ်သက်လို့တော်ရတဲ့ပြည်တွေလည်းခံမားခဲ့ရပါတယ်။နောက်နောက်သင်္ခါကိုလည်းကိုယ့်ရဲ့သာသမီမြည်စင်ဆက်ကြည့်။တောင်းသားဖို့ရအတွက်ကျမတို့လွတ်လပ်နေတဲ့မြေကိုကျမတို့ခုလိုမျိုးတောင်းခံနေတာကိုဘလို့လီနဲ့မှတောင်းခံလို့မရသည့်အတွက်ကြောင့်မို့ကျမတို့ခုလိုမျိုးထုံထုံတိုက်ပွဲလုပ်ရခြင်းဖြစ်ပါတယ်။ရေတကွန်တောင်ကောက်ကွင်းတည်ဆောက်ဖို့ဆိုပြီးပသိမ်ကြီးမြို့နယ်အတွင်းကရေကြီးညောင်ပင်ဆံပြကြေးရွာကမြေဧက600ကျော်ကိုရော့ကျေးမပေးဘဲ1998ခုနှစ်မှာမန္တလေးမြို့တော်စီပင်သားရဲဌာနကတင်းစီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။စီပင်က1998ကတင်းပြီးတော့အားကန်ဆိုပြီးတော့အောင်တယ်ပေါ်လိုက်တယ်။အဲ့ဒါလည်းပြတ်သွားတယ်။အခုဒီဧက300ကြီးကလိမ့်လက်နေတာဘာမှစိုက်ကြိုးထားရလည်းမရှိဘူး။အဲ့တော့နိုင်ငံတော်အတွက်ကောအဲ့ဒီရေသိမ်းခံရတဲ့တောင်သူလယ်သမားတွေအတွက်ကလည်းအကျိုးမရှိဘူး။အင်မတန်ဟိုမှနေနာတယ်တိမ့်စီထားတဲ့မြေဧက600ကျော်တဲ့ကဧက300ကျော်ကိုခောက်ကွေးဆောက်လုပ်ခဲ့ပြီးကြံမြေဧက300ကျော်မှာကြက်ငါစတဲ့မွေးမြူရေးလုပ်ငန်းတွေကိုလုပ်ကံခဲ့တယ်လို့သိရပါတယ်လက်ရှိအချိန်မှာပိုရှံမြေဧက300ကျော်ကိုမန္တလေးမြို့စီပင်သားရဲအဖွဲ့ကဖြိုးသိက်ကုမ္ပဏီကို235ရန်ထားတယ်လို့သိရပါတယ်တိမ့်စီခဲ့တဲ့မြေတွေကိုကာလပေါက်ဈေးအတိုင်းရောကျေးပေးဖို့နဲ့ပိုရှံမြေတွေကိုပြန်လည်ပေးအပ်ဖို့အတွက်ဒေသခံတွေကနိုင်ငံတော်သမ္မတအပါအဝင်သက်ဆိုင်ရာတွေကိုတင်ပြတောင်းဆိုထားတယ်လို့သိရပါတယ်